ဒုတိယကြိမ်ရောင်းတန်းဒေသကြီးလွှတ်တော်စတုတ္ထအကျင်းပုံမှန်စီဝေးကိုယ်မြောင်နေကိုဧပြီလ25ရက်နေ့ကရန်ကုန်တိုင်းဒေသကြီးလွှတ်တော်ဆုံးရယုံမှကျင်းပခဲ့ပါတယ်။ကြည်မြင့်တိုင်းညာစည်းကြီးကိုအစ်မင့်အကြီးစားဆောက်လုပ်ပေးခြင်းနဲ့ပတ်သက်ပြီးကြည်မြင့်တိုင်းမြို့နယ်မဲဆန္ဒနယ်အမှတ်2လွှတ်တော်ကိုယ်စားလှယ်ဦးခင်ဝင်းမှ 2015-2016 ဘဏ္ဍာနှစ်အတွင်းကြည်မြင့်တိုင်းညာစည်းကြီးကိုအစ်မင့်အကြီးစားဆောက်လုပ်ပေးခြင်းမှာယနေ့အထိပြီးစီးအောင်ကောင်တယ်ဖော်ဆောင်ရထားခြင်းမရှိသည့်အတွက်ကြံ့ကြာနေရခြင်းမင်းမြတ်ချက်ပေါ့ရန်ကုန်တိုင်းဒေသကြီးရဲ့လမ်းညွန်ချက်နဲ့မြို့တော်စီပင်တာယာရဲ့ကုတ်ကဲမှုနဲ့အညီခိမီစည်းများဆောက်လုပ်ဖို့အစီအစဉ်မှာလည်းကြည်မြင့်တိုင်းညာစည်းလဲပါဝင်တာဖြစ်ပါတယ်အဲ့ဒီစီစဉ်တဲမှာပထမဦးစားပေးစီစဉ်အနေနဲ့ဈေးပေါင်း20စည်းမှာကြည်မြင့်တိုင်းညာစည်းလဲတစ်ခုပါဝင်ပါတယ်ခိမီစည်းဖြစ်လာဖို့အတွက်ကိုလည်း PPP စနစ်နဲ့ထည့်သွင်းဆောင်ရွက်မှာဖြစ်ပါတယ်ယခုလိုဆောင်ရွက်တဲ့အခါမှာလည်းမြန်မာနိုင်ငံပြည်သူ့ကအသင်းရဲ့အစီအစဉ်နဲ့ဒီဇိုင်းပြိုင်ပွဲပြုလုပ်ပြီးရွေးချယ်ခံရတဲ့ဒီဇိုင်းနဲ့တည်ဆောက်တဲ့တင်နာခေါ်ယူပြီးဆောင်ရွက်သွားမှာဖြစ်ပါတယ်ကြည်မြင့်တိုင်းညာစည်းပြင်ဆင်မှုမပြည့်ပြတ်သေးတဲ့အနေအထားဟာဈေးသစ်တွေပြန်လည်တိဆောက်မှာဖြစ်တဲ့အတွက်အကြီးစားပြင်ဆင်မှုတွေကိုရပ်တန့်ထားမှာဖြစ်ပါတယ်။ဒါကြောင့်ကြည်မြင့်တိုင်းလေဟာပြင်ဆင်ကိုအစိမ့်မြင့်ပြင်ဆင်ရဲ့အတွက်အစီအစဉ်ရှိကြောင်းစီမံကိန်းနဲ့ပဏာရေးဝန်ကြီးဦးမြင့်တောင်းကအခုလိုပြောကြားခဲ့ပါတယ်။ခင်းမြင့်စင်ဖြစ်လာဖို့အတွက်ကိုလည်းတို့ public private partnership စနစ်နဲ့တို့တိဆောက်သွားဖို့ကောက်ထည်ဖို့အစီအစဉ်နဲ့ထည့်သွင်းထားပြီးဖြစ်ပါတယ်။ဒီလိုဆောင်ရွက်ရမှာလည်းဆောင်ရည်စီစီရေးနေရပါပဲမြန်မာနိုင်ငံပြည်သူ့ကအသေးရဲ့အစီအစဉ်နဲ့ဒီဇိုင်းပြိုင်ပွဲခွင့်ယူခြင်းရွေးချယ်ခံရတဲ့ဒီဇိုင်းနဲ့အညီတိဆောက်မဲ့တင်နာခွင့်ယူတဲ့လုပ်ငန်းတွေကိုစနစ်ကျဆောင်ရွက်တော့မှာဖြစ်ပါတယ်။ဆောက်တဲ့ဆလုပ်ငန်းတွေများကြံခဲ့တာလေဆောက်တွေကြံခဲ့တယ်ဒါမပြီးပြတ်သေးဘဲနဲ့ဖြစ်ခဲ့တယ်ဆိုတဲ့အနေအထားဈေးသစ်ပြန်လည်တိဆောက်မှာဖြစ်တဲ့အတွက်ဒီလက်ရှိဈေးဝင်ရဲ့အကြီးစားပြင်ဆင်မှုကိုရပ်ဆိုင်ထားခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီကြည်မြင့်တိုင်းဒါပြင်ဈေးကဒီခိမီဈေးကြီးဖြစ်လာဖို့အတွက်အစ်မြင့်တင်မှုစစ်မြင့်တင်မှုစီစဉ်ထားတာကြောင့်မလို့ကျွန်တော်ဒီဈေးဝင်ရဲ့အကြီးစားပြင်ဆင်ဆောင်တာကိုရပ်ဆိုင်ထားတယ်ဖြစ်တယ်ပြီးတော့မှဈေးဝင်ခိမီဒီတဲ့ဈေးဝင်ကြီးကိုစစ်မြင့်ဈေးကြီးကိုဆောက်သွားမှာဖြစ်ကြောင်းစီစဉ်နေမယ်ထည့်သွင်းထားကြောင်းဖြစ်ပါကြောင်းဖြစ်ကြပါတယ်ဒုတိယကြိမ်ရောင်းတိုင်းဒေသကြီးလွှတ်တော်စတုတ္ထပုံမှန်အစည်းအဝေးမှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်များကမေးမြန်းခြင်းများကိုတိုင်းဒေသကြီးအစင်အဖွဲ့ကဖြေကြားခြင်း2019ခုနှစ်ရောင်းတိုင်းဒေသကြီးရဲ့အခွန်အခဥပဒေမူကြမ်းနဲ့ဆက်လင်းပြီးဥပဒေကြမ်းကော်မတီရဲ့သုံးသက်ချက်အစီရင်ခံစာအားဖတ်ကြားခြင်းနဲ့ဒုတိယကြိမ်ရောင်းတိုင်းဒေသကြီးလွှတ်တော်ပို့ဆောင်ရေးဆက်သွယ်ရေးစောက်လုပ်ရေးနဲ့စစ်မှုလက်မှုရေးရာကော်မတီရဲ့နှစ်ပတ်လည်အစီရင်ခံစာကိုဖတ်ကြားတင်ပြခြင်းကော်မတီရဲ့တည်ထောင်တွေ့မြင်ခြင်းတို့ကိုဆောင်ရွက်ခဲ့ပါတယ်